အော်ဒါလာစနေနေ့ကလေးထောင်ကပြန်လဲလွန်မြောက်လာတယ်တန်ကုန်မြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်မြို့နယ်စည်းရုံးရေးဖွဲ့ရဲ့တွဲဖက်သွင်းရေးမှုကော်မတီအဖွဲ့မြို့ကစိုင်းဘုံဒီကန်ဆောင်ပြီးတွားရောက်ကြိုဆိုခဲ့ကြတာဖြစ်ပါတယ်တန်ကုန်မြို့နယ်မြို့သားတွေကိုကျေးဇူးတင်ပါတယ်ဆိုတဲ့စကားပြောရှင်ပါဒါပြလို့ကျေးဇူးတင်တယ်ဆိုတော့ တောင်ကဘိုးစီရွေးကောက်ပွဲတုန်းကမြို့သားဒီမိုကရေစီအဖွဲ့ချုပ်ပြည်သူ့တပ်တော်ပေါ်စီတဲ့ဦးကျော်ခိုင်ကိုတောင်ကမြို့နယ်တမြို့နယ်လုံးကအခင်းနဲ့ထောက်ခံပေးပြီးပြီးတော့လက်တဆောင်မိတ်ဆွေတွေကလည်းသူ့ကိုဝမ်းသာအရနှုတ်ဆက်နေကြတာပါတစ်ဆက်တည်းမှာပဲအခုလိုလွန်မြောက်လာတဲ့ကိုမင်းအောင်ပါဝင်လူငယ်ချမ်းသာကွင်းကြောင့်တန်တွဲထောင်ကလွန်မြောက်လာတဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ
များဖွဲ့တွင်ရင်မူကိုမျက်ခိုင်တို့အားဂုံပြူကျူတူတဲ့ခန္ဓာကိုခုလ25ရက်နေ့ကပြုလုပ်ခဲ့ပါတယ်။ကျွန်တော်တို့မြို့နယ်ကဒီမိုကရေစီတိုက်ပွဲမှာပြည်ထောင်စုပေါင်းပြီးဆောင်ရွက်ရင်းခင်းခံရတဲ့ကျွန်တော်တို့ရဲဘော်တွေပထမအကြိမ်လုံးမှာကျွန်တော်တို့ဂုံပြူခဲ့ပြီးပါပြီ။ဒုတိယအကြိမ်လည်းဂုံပြူခဲ့ပြီးဒုတိယအကြိမ်ဒီခန္ဓာကိုတော့တန်ကုန်းမြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးကျော်ခိုင်မင်းရဲ့နေမှာကျင်းပပြုလုပ်ခဲ့တာပါအခမ်းအနားမှာတန်ကုန်းမြို့နယ်အဖွဲ့ချုပ်ဥက္ကဋ္ဌကဖွင့်မှာစကားပြောကြားပြီးပြန်လည်လွှင့်ပြောက်လာသူ၃ဦးကိုဂုံမျိုးလက်ဆောင်တွေပေးအပ်ခဲ့ပါတယ်ဦးကျော်ခိုင်မင်းကနေပြီးတော့ကိုမင်းအောင်ကိုဂုံမျိုးလက်ဆောင်ပေးအပ်ခြင်းနဲ့ပြပါရန်ပန်ပြပါတယ်ခင်ဗျာလူရည်200ကျော်လောက်တက်ရောက်ခဲ့တဲ့ဒီခန်းသားကိုမနေ့စနေနေ့ကနေနေ့လယ်12နာရီအထိကျင်းပပြုလုပ်တော်ခဲ့ပါတယ်။ကိုမင်းအောင်ဟာ2000ခုစီဝါရုံလှုပ်ရှားမှုမှာဖမ်းဆီးထိန်းသိမ်းခံခဲ့ရပြီးစစ်ဆိုးရကသူ့ကို1018နဲ့ချမှတ်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်လာ